မန္တလေးတိုင်းစင်ကူးမြို့တွင်တိုက်ပွဲမှာခမရ903တပ်ရင်းမှုဒုတိယဗိုလ်မှူးကြီးအောင်မင်းကိုစင်ကူးမြို့နယ်စီမံအောချော်ရေးအောချော်ရေးအဖွဲ့ဝင်ဗိုလ်မှူးအောင်ကျော်စင်ဗိုလ်ကြီးထက်ကျော်ဗိုလ်ကြီးထေးလင်းကျော်ဗိုလ်ကြီးအေးကိုဗိုလ်ကြီးထွန်းနိုင်ရဲမှူးရွှေသိန်းမောင်နဲ့ဒူရဲမှူးကျော်မြင့်ဦးတို့ကိုစစ်တုံ့ပန်းအဖြစ်ဖမ်းဆီးရရှိခဲ့ကြောင်းပြည်သူ့ကာကွယ်တပ်ဖွဲ့ကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်ဇူလိုင်လ18ရက်နေ့မှာတော်လိုင်းမဟာမိတ်တပ်ပေါင်းစုကစင်ကူးမြို့နယ်စင်ကူးမြို့နယ်တစ်ခုလုံးကိုတိုက်ခိုက်သိမ်းပိုက်လိုက်ကြောင်းထို့သို့သိမ်းပိုက်ရာမှာစစ်သုံးဘန်း113ကိုဖမ်းဆီးရရှိခဲ့ပြီးထို့အထက်မှာစစ်ကောင်စီတပ်ဘက်ကစစ်ဘက်အရာရှိကြီးတွေနဲ့ရဲအရာရှိကြီးများပါဝင်လာခြင်းဖြစ်ပါတယ်စစ်သုံးဘန်းများထဲမှာကမာယာ903ရဲ့တရင်မှုဒုတိယဗိုလ်မှူးကြီးအောင်မင်းကိုစင်ကူးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဗိုလ်မှူးအောင်ကျော်စင်ကမာယာ908တပ်စုမှုဗိုလ်ကြီးထက်ကျော်ကမာယာ908ကဗိုလ်ကြီးထေးလင်းကျော်ခမရ93ကဗိုလ်ကြီးအေကိုခမရ908ရဲ့တက်စုမှုဗိုလ်ကြီးထွန်နိုင်လက်ပံလနေမီရဲစခန်းမှရဲမှုကြော်မြင့်ဦးစင်ကူးမြို့နယ်ကရဲတပ်ဖွဲ့ရဲ့တပ်ဖွဲ့မှုဒူရဲမှုရွှေသိန်းမောင်တို့ကိုဖမ်းဆီးရရှိထားပါသည်ပြည်သူ့ကောင်ကွယ်ရေးတပ်မတော်အမှတ်1220တိုင်ရင်ရဲ့ထုတ်ပြန်ချက်ထဲမှာစင်ကူးမြို့သိန်းတိုက်ပွဲအတွင်ဒုတိယဗိုလ်မှူးကြီးတဦးဗိုလ်မှူးတဦးဗိုလ်ကြီး၄ဦးဗိုလ်တဦးတက်ချက်၄ဦးဒုတက်ချက်၄ဦးတက်ချက်၂ဦးတန်သား၉ဦးစခန်းမှု၂ဦးလက်ပံလစင်ကူးအပါအဝင်စင်ကူးမြို့နယ်ရေတော်ပြူခေါင်းဆောင်ငနိုင်ဒိုးပင်ကုံဇီးပင်ကုံပြူကောင်းဆောင်ထွန်လင်းစတဲ့စင်ကူးမြို့နယ်တကျော်ပြည်သူအပေါ်အာရမဘန်းစီအနိုင်ကျင့်လူရဲ့တက်ပြက်ငွေညစ်ခဲကြတဲ့ပြူစောတိခေါင်းဆောင်များပြူစောတိလက်နက်ကိုင်းတွေကိုဖမ်းဆီးရရှိထားခဲ့ပါတယ်ဖမ်းဆီးရရှိထားတဲ့စစ်တုံ့ပန်းစစ်အရာရှိများကတနိုင်ကန်လုံးမှရှိတဲ့စစ်ကောင်စီတက်များမှစစ်တီများကိုစစ်လက်နက်ချအလင်းဝင်ပူပေါင်းဆောင်ရွက်ပေးကြဖို့တရားဝင်တိုက်တွန်းခဲ့ကြကြောင်းလည်းသိရပါတယ်ဆက်လက်ပြီးမကွေးတိုင်းချောင်းမြို့နယ်ကုန်းကြီးရွာမှာအထိုင်ကျတက်ဆွဲနေတဲ့ကျန်းဘက်စစ်သားပြူစောတီတွေကကတိုင်ချင်းဝအတွင်းသို့ဝင်ရောက်စီးနှင်ဓမြတိုက်ကပြည်သူတို့ကိုဖမ်းဆီးပြီးရွှေငွေကားဆိုင်ကယ်တို့အပါအဝင်ကာလတံပိုးငွေကျပ်3,000ဝန်းကျင်ခန့်ယူဆောင်သွားတယ်လို့ဆိုပါတယ်ဇူလိုင်19ရက်နေ့ချောင်းမြို့နယ်ကတိုင်ကျေးရွာကိုစစ်တပ်ကစစ်ကားတွေနဲ့ဝင်ရောက်လာကတနက်များပြစ်ပေါက်ခဲ့ပြီးစီးနင်းခဲ့ကြောင်းကျေးရွာနေပြည်သူများကထွက်ပြေးခဲ့ကြကြောင်းထို့သို့ထွက်ပြေးတဲ့ပြည်သူနေအိမ်တွေကိုဖောက်တွင်းကရွှေ50ကျပ်သားနဲ့ငွေသားကျပ်သိန်း80ခန်းကားဆိုင်ကယ်9စီးအပါအဝင်နေအိမ်တွင်းကပြည်စီများခိုးယူသွားခဲ့ကြပါတယ်။ဒါအပြင်အသက်35နှစ်အရွယ်ရှိတဲ့အမျိုးသားတဦးကိုလည်းဖမ်းဆီးသွားခဲ့ပြီးပြည်သူနေအိမ်များတွင်မှရှိတဲ့ပြည်စီများကိုပထမတစ်ကြိမ်မှဖောက်ကား4စီးဒုတိယအကြိမ်ဖောက်ကား8စီးနဲ့ကုန်းကြီးရွာမှာရှိတဲ့ပြူစောတီစခန်းတို့တည်ဆောင်သွားခဲ့ကြတယ်လို့သိရပါတယ်။အကြမ်းဖက်စစ်သားတွေကဝင်ရောက်စီးနင်းမှုကြောင့်ကတိုင်ကျေးရွာနေပြည်သူများမှဒီကနေ့အထိထွက်ပြေးတိမ်းရှောင်နေကြကြောင်းလည်းသိရပါတယ်။ဒါပြင်မကွေတိုင်းကံကောင်းမြို့နယ်မှာကြီးဝချင်းဆက်တန်ကူကွန်ကရစ်တံတားကိုစစ်ကောင်စီတပ်ကမိုင်းခွဲပြစီလိုက်ကြောင်းထိသက်ကံပြည်သူတွေကပြောပါတယ်။ဇူလိုင်လ20ရက်နေ့မနက်2:30မိနစ်အချိန်ကံကောင်းမြို့နယ်ခါလိုင်ရ50ကစစ်သားများနဲ့ပြူစောတီတကစစ်ကြောင်းနှစ်ကြောင်းခွဲပြီးရှုံရှိကြီးဝနယ်အောင်မြင်ကြီးဝတို့ပြစ်ခတ်စစ်ကြောင်းတို့ဝင်ရောက်လာခဲ့ကြောင်းအဆိုပါစစ်ကြောင်းကထိသက်ကံပြည်သူများကိုဖမ်းဆီးခဲ့ဖြစ်တဲ့နောက်အောင်မြင်ကြီးဝနယ်ရှုံရှိကြီးဝအကြောင်းတန်ကူကွန်ကရစ်တံတားကိုမိုင်းခွဲပြစီသွားပါတယ်။လက်ရှိအောင်မြင်ကျေးရွာကိုရောက်ရှိနေတဲ့စစ်ကြောင်းမှာတင်ကားတစ်စီးပါဝင်ပြီးလက်တလောခံခေါ်မှုနဲ့မှာစီရေးတင်းမာနေကြောင်းဒေသခံပြည်သူများကစစ်ဖြစ်လာမှာကိုစိုးရိမ်လို့ထွက်ပြေးတိမ်းရှောင်နေကြတယ်လို့ဆိုပါတယ်။မကွေတိုင်းချောင်းမြို့နယ်ကမြေပဒံအုပ်စုစူတော်ကြီးဝအတွင်ဝင်ရောက်နေရာယူနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်ကိုတိုက်ခိုက်ခဲ့ရမှာအရာရှိတဦးအပါအဝင်12ဦးတေဆုံးခဲ့ကြောင်း CGF တပ်ဖွဲ့ကထုတ်ပြန်ပါတယ်။ဇူလိုင်20ရက်နေ့ည8:30မိနစ်အချိန်ချောင်းမြို့နယ်မြေပဒံအုပ်စုစူတော်ကြီးဝအတွင်အင်အား30ကျော်နဲ့ဝင်ရောက်နေရာယူတပ်ဆွဲနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရမှာတိုက်ခိုက်မှု45မိနစ်ခန့်ကြာမြင့်ခဲ့ကြောင်းစစ်ကောင်စီရဲ့တပ်ကစစ်အရာရှိတဦးနဲ့တပ်သား10ဦးတေဆုံးခဲ့တာဖြစ်ပါတယ်။တိုက်ပွဲက45မိနစ်လောက်ကြာနေမြေထိန်းချုပ်နိုင်ဖို့ဝင်ပြီးတော့နေရာယူတာကုန်းကြီးကနေဝင်လာတာလို့သိရတယ်ညကတက်ဆုပ်သွားသေးတယ်အဲ့ဒီလိုတက်ဆုပ်သွားတဲ့အချိန်မှာလက်နဲ့ကြီးတွေနဲ့ချောက်ပြစ်ပြီးတော့တက်ကူတွေနဲ့လာခေါ်သွားတာအင်အား30ကျော်ရှိတာအရာရှိတူအပါအဝင်17ယောက်ကျသွားတယ်ညကပြန်ဆုပ်သွားတယ်အခုမနေ့တော့ပြန်ဝင်လာတာမျိုးတွေရှိတယ်လက်နဲ့တွေတော့မသိသိနိုင်ခဲ့ဘူးလို့6 Gorilla Force CGA တပ်ဖွဲ့ကဆိုပါတယ်အစိုးရတိုက်ခိုက်မှုကို6တပ်ဖွဲ့၆ဘက်ကဖတိုက်ခိုက်ရေးတပ်ဖွဲ့နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အလားတူဇူလိုင်17ရက်နေ့မနက်ခွန်းတိုင်းရှင်းမနေအချိန်ရွှေဘုံမြို့နယ်ကုဒုစိတ်ကြီးဝါနဲ့တီလုံးကြီးဝါမှာရှိတဲ့ပြူစောတီများကိုဒရုန်းနဲ့ပုံကျက်တိုက်ခိုက်ကြောင်းကုဒုစိတ်ကြီးဝါမှာပြူစောတီတီများအထိနာသွားလို့စင်အင်းကြီးဝါကစစ်ကြောင်းကစစ်ကိုရောက်ရှိလာကြောင်းဒရုန်းစစ်စင်ရေးကို Phoenix ဝင်းနဲ့ဝေဟင်မြေပြင်ကရဲဘော်များနဲ့အတူပူးပေါင်းတိုက်ခိုက်ခဲ့တယ်လို့ Phoenix ဝင်းတပ်ဖွဲ့ကထုတ်ပြန်ပါတယ်။
ရန်ကုန်တိုင်းဒေါ်ဖို့မြို့နယ်ကစစ်မှုထမ်းအပတ်စဉ်တီတင်နန်းစင်းတပ်သားတည်နိုင်လင်းဟာရခိုင်စစ်မျက်နှာပြင်မှာတည်ဆုံသွားခဲ့တယ်လို့သိရပါတယ်။ဒေါ်ဖို့မြို့နယ်စစ်ဆက်ရက်ကွက်ကလူငယ်တူဖြစ်တဲ့နိုင်လင်းဟာအေဘီလမှာစစ်မှုထမ်းရန်မဲပေါက်လို့စစ်တပ်ထဲသို့အတင်းအကျပ်ခေါ်ဆောင်ခံခဲ့ရပြီးစစ်တင်နန်းအပတ်စဉ်တီတက်ရောက်ခဲ့ကြောင်း၎င်းနောက်ဇွန်လ28ရက်နေ့မှာစစ်မှုထမ်းအပတ်စဉ်တီတင်နန်းဆင်းခဲ့ပြီးဇွန်လ29ရက်နေ့မှာရခိုင်စစ်မြေပြင်သို့ပို့ဆောင်ပေးခဲ့ကြောင်းဇူလိုင်19ရက်နေ့မှာတဒားတဲ့နိုင်လင်းရှေ့တန်းမှာတည်ဆုံသွားတဲ့ဆိုတဲ့တဲ့င်းကမိသားစုထံသို့ရောက်ရှိလာခဲ့တယ်လို့ဆိုပါတယ်။ဒေါ်ဖို့မျိုးနဲ့စေးဆက်ရောက်ကကစစ်ထဲကိုမဲပေါက်လို့ခေါ်သွားတဲ့နိုင်လင်းနဲ့နောက်တူဟာနိုင်လင်းကရခိုင်ရှေ့တန်းမှာဆုံးသွားပြီးနောက်တူကတော့ခြေထောက်ပြတ်သွားတယ်။ဇူလိုင်လ19ရက်နေ့ကမှသူ့အကိုစီကတဲ့င်းရောက်တယ်။နိုင်လင်းအသက်က28နှစ်လောက်ပဲရှိသေးတာ။သူတို့ကိုစစ်တပ်ထဲထည့်တာကစေးဆက်ရောက်ကအုတ်ကြီးဝေစင်တောင်းကထည့်လိုက်တာလို့ဆိုပါတယ်။လက်တော်မှာရန်ကုန်တိုင်းတိုက်ကြီးမှုနဲ့အမှတ်တစ်စစ်တပ်တမ်းမြင့်လေးကျင်ရေးတင်တဲ့အကြောင်းကပြည်သူစစ်မှုတန်းအပတ်စဉ်တစ်စင်တပ်သားတင်များတန်တွဲရှိတဲ့စစ်မျက်နှာပြင်သို့အပိုခံနေရပြီးတပ်သားတရားကျော်ဟာမိဘများနဲ့အဆက်အသွယ်ပြတ်တောက်နေတယ်လို့သိရပါတယ်။ဇွန်28ရက်နေ့မှာတိုက်ကြီးအမှတ်စစ်တပ်တမ်းမြင့်လေးကျင်းတဲ့နန်းကြောင်းမှာပြည်သူစစ်မှုထမ်းအပတ်စဉ်တင်နန်းဆင်ခဲ့ပြီးတပ်သားတရားကျော်ကိုတန်တွဲနဲ့ရခိုင်စစ်မျက်နှာပြင်သို့စစ်ကောင်စီကပို့ဆောင်ခဲ့ကြောင်း၎င်းနောက်ရခိုင်ရှိတန်းစစ်မျက်နှာပြင်ရောက်တပ်သားတများဟာမိဘဆွေမျိုးများထံသို့ဆက်သွယ်ခွင့်မရှိပေအတင်းအကျပ်ရှိတန်းမှာတိုက်ပွဲဝင်နေကြရတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေနဲ့ခေါ်ယူနေတဲ့တပ်သားတွေကိုမိမိတို့ရဲ့သက်ဆိုင်ရာနယ်မြေများတွင်သာလုံခြုံရေးတာဝန်ထမ်းဆောင်စီမဲဖြစ်ပြီးရှိတန်းမှာစစ်မတိုက်ခိုင်းပါလို့ပြောဆိုထုတ်ပြန်ခဲ့တော်လေ။တင်နန်းဆင်းပြီးချိန်မှာတသားတင်များအားလုံးကိုရှေ့တန်းစစ်မျက်နှာပြင်သို့တိုက်ရိုက်ပို့ဆောင်ခဲ့ခြင်းပဲဖြစ်ပါတယ်။တရုတ်ရဲ့တောင်းဆိုချက်အရာ MNDA ကအပြည့်အရက်ကြေညာထားတော်လဲလာရှိုးမြို့ပေါ်မှာစစ်ကောင်စီကတိုက်လေရင်နဲ့ဘုံများကျဲချနေပြီးတိုက်ပွဲများအပြင်းထန်ဖြစ်ပွားနေပါတယ်။ဒီကနေ့အထက်မန်အိုင်900ခလာရ68နဲ့လာရှိုးမြို့မော်ဦး41ဘက်မှာတိုက်ပွဲများအပြင်းထန်ဖြစ်ပွားနေပါတယ်။ဒီကနေ့မနက်6နာရီခွဲလောက်မှာလေရင်တွေနဲ့ဘုံတွေလာကျဲသွားတယ်မနက်9နာရီလောက်ကတည်းကအကြီးအသေးအစုံမဲပြစ်ခတ်နေတာအထက်မန်အိုင်ဘက်ခလာရ68နဲ့41တပ်ဖက်တွေမှာတိုက်ပွဲတွေဖြစ်နေတယ်လက်နက်ကြီးတွေလည်းရက်ကွက်တွေတဲ့ကြာရပေါက်ကွဲတာရှိတယ်အပြင်ကိုမထွက်ရဲကြဘူးလို့ဒေသခံပြည်သူတူကဆိုပါတယ်တရုတ်ရဲ့တောင်းဆိုချက်အရ MNDA ကဇူလိုင်19ရက်နေ့ကနေ31ရက်နေ့အထိအပြည့်အခက်ရက်စဲရန် MNDA ကညွှန်ကြားချက်တရထုတ်ပြန်ထားပါတယ်တရုတ်နိုင်ငံရဲ့ချက်ချင်းအပြည့်အခက်ရဲစဲရေးတောင်းဆိုချက်နဲ့စစ်ပွဲများရန်တန့်ရေးတောင်းဆိုချက်ကိုတက်ကြွစွာတုံ့ပြန်ရန်အတွက်ကိုကန့်တက်မတော် MNDA ကဇူလိုင်19ရက်နေ့ကနေဇူလိုင်31ရက်နေ့အထိထိုလက်ရှိရောက်ရှိနေရာများမှာဆက်လက်ခန်းစစ်ဆင်ရန်မိမိဘက်မှစစ်ဆင်ခြင်းများရပ်တန့်ရန်လေကြောင်းရန်ကာကွယ်ရေးအစီရင်မှန်တွေကိုဆောင်ရွက်ကြရန် MNDA ကအောက်ခြေတက်တီကိုညွှန်ကြားခဲ့ပါတယ်ဇူလိုင်19ရက်နေ့ကနေ31ရက်နေ့အထိအပြည့်အခက်ရဲစဲရေးကာလအတွင်းမှာစစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုကိုခံရပါကခုခံကာကွယ်တဲ့အနေနဲ့တိုက်ခိုက်မှုများတင့်တယ်လို့ပြုလုပ်နိုင်ကြောင်း MND ရဲ့ညွှန်ကြားချက်မှာဖော်ပြသွားပါတယ်